ဟဟာတာကြည့်နေည17နာရီထိုးတဲ့အထိနော်မဟုတ်ဘူးမညီမတကယ်နာတကယ်နာကျက်နေရွှေပါစနာဝဲ17နာရီမတို့ထိုးရဲအဲ့ဆိုဒီမိတ်တာတကယ်ညီမလူမိတ်တာညာတော့17နာရီထိုးရဲဒီမိတ်တာဘူးရောအဲ့ဆိုအပေါ်3ယောက်ရဘူးရောမဲမဟုတ်ဘူးတဲ့ချက်ထားလားဆိုဒီလိုမျိုးညီမတကယ်2ယောက်ကပြောသူ2ယောက်ကပြောတာကလေးတဲ့ခဏလေးပြိမိတ်ဘူးတဲ့စာကြည့်စာကြည့်နဲ့ခဏနဲ့ခရီးမိတ်ဘူးနဲ့ညညလေးဆိုလို့ရှိရင်အဲ့ဘာလို့ညာလဲညီမအေးမအဲ့ဒီမစနာဝဲတော့နေရှိပါစနာတော့ဘာစနာရေးတယ်ရှင်နေရှိပါဒီနေ့ညနေရှိပါစနာနေဆိုတော့10မိနစ်ဆိုသူကြောင့်10မိနစ်စနာဝဲအိတ်တယ်ဒါပေမဲ့ညနေ7မိနစ်ပို့တယ်40ပေါ့စနာထိုးပြီးတယ်အဲ့ဆောင်းတော့ကြာဆိုလို့ရှိရင်လည်းစနာ10မိနစ်လို့ပြောစနာ7မိနစ်အဲ့ဒါမျိုးပဲတယ်ပြောတယ်လေစနာဝဲကစနာဝဲအိတ်တယ်စနာခွဲဖြစ်လိုက်စနာ30ဖြစ်လိုက်စနာ20ဖြစ်လိုက်အဲ့ဒါကမှစနာခွဲအိတ်တယ်ကြလားဒါပေမဲ့ညနေ2ရက်ရှိမလေးရနဲ့ဒီညနေ2ရက်ရှိပါတယ်7မိနစ်ပို့လားစနာခွဲ7မိနစ်အိတ်ညာအဲ့လိုပါအဲ့တော့ဒီနေ့ဘယ်နှစ်နာရီအိတ်ပေါ့ညနေတိုင်းစနာဝဲအိတ်မှာဒီမှာစနာဝဲလေးအိတ်ကြတယ်နော်အိတ်ကြတယ်မှာအားပေါ် CCTV တက်ရတော့တက်လေမှာရတယ်မှာတွေ့လို့ရလားဟိုဘူးပါကောင်ကြီးလာတယ်ကောင်ကြီးတွေအဲ့လာတော့ကောင်လေးနေလေလိုက်လာပြောနေဟုတ်လားဒီကတော့တို့ပြောရတယ်နဲ့ပြောရရှင်ကျန်တာခြားပါမှမရှိဟုတ်လို့လားရီမမော့နဲ့ပြောနေရတယ်နော်ဟုတ်တယ်လေအဲ့ဒါတို့ကပြောရာနဲ့ပြောရနေမှာအဲ့ဒါမှတရားလည်းပြဒီမှာလည်းပြပါဘာမှမရှိနော်ချစ်အဲ့တော့မအဲ့ကိုမလည်းတင်းတော့နေနေတောင်းပြန်တော့ဒါပေမဲ့တော့ကောင်းကြပါနော်အခရီးဟိုတေးချက်စီရတယ်မရနိုင်ရှင်းနော်ရှင်းပြီးတော့ပြန်မမင်းနိုင်တယ်ခရီးနေတယ်ဒီမှာကြည့်ပြရနော်လာနော်ဝိုင်းပြန်ခိုင်းလို့ပဲကဲ Happy birthday တော့ပိုက်တိုင်းတာ